2562年的高温，也阿达十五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 年的
ตลาดลงสู่ตรงติงงวยชื่อเลยป่ะแต่แม้ไอ้งวยอ่ะไอ้ง้าษาเนี่ยไอ้ง้านี่เหรอดิไอ้ง้าษาเนี่ยบาเนี่ยจ้ะเราไม่หลอกูมาตาลิจ้องซิงเนี่ยจ้ะเราไม่ผิดหูดิอะไรไม่รู้ชื่อเลยเฉิงไม้เฉิงป่ะอลุตะคุกๆถั่วลุขึ้นน่ะป่ะเนาะไอ้ลุจะเปลี่ยนเนาะเลยเฉิงปี้บิลงอ่ะแม้ลุเฉิงไม้ลุจ้ะเราดิมาช้าเลยดิไม่ชื่อหูดิดูโหลမျိုးเลยจ้ะแล้วอเปิมาไอ้โหลမျိုးอหลากองปิสิยาวน่ะรู้บารู้เลยชื่อเลยชื่อเป็นแม้เลยตัวอะยินนี่แท้อ่ะออกมาโชเล็งนาดิบาเลยชื่อတော့มาไม่ลุเยอูป่ะเนาะไอ้โหลမျိုးเลยชื่อจ้ะအခြေခံပညာအဆင့်အောင်မြင်ပြီးဖြစ်တဲ့တက္ကသိုလ်ကျောင်းသူကျောင်းသားတွေဟာအလုပ်လုပ်ရင်ကျောင်းတက်ချင်ကြတာတွေရှိသလိုအင်ရှင်မားတွေကလည်းအိမ်အလုပ်လုပ်ရင်တစ်ဖက်တစ်လမ်းဝင်ငွေရတဲ့အလုပ်အကိုင်မျိုးတွေကိုလိုလားနေကြပါတယ်။ဒါပေမဲ့ပြည်တွင်းမှာသူတို့အတွက်အချိန်ပိုင်းအလုပ်တွေကိုဖန်တီးပေးထားနိုင်တာမျိုးမရှိသေးပါဘူး။ကုန်ပစ္စည်းထုတ်လုပ်တဲ့စက်ရုံအလုပ်ရုံတွေမှာကျွမ်းကျင်လုပ်သားလိုအပ်ချက်ကြောင့်အချိန်ပိုင်းအလုပ်တွေခေါ်ယူဖို့မဖြစ်နိုင်ပေမဲ့ဈေးဝယ်စင်တာတွေ၊စားတောက်ဆိုင်တွေ၊အထည်ဆိုင်တွေနဲ့အလှကုန်ပစ္စည်းအယောင်ဆိုင်တွေကတော့အချိန်ပိုင်းအလုပ်တွေခေါ်ယူဖို့အဆင်ပြေတဲ့လုပ်ငန်းအမျိုးအစားတွေဖြစ်ပါတယ်။ကျမတို့ရဲ့ဒီ water coin ရဲ့ official facebook facebook ကနေပြီးတော့လေကျမတို့ကဘယ်လိုလုပ်ငန်းတွေဥမာယာတီ live ပေါ့နော်christmas နဲ့ christmas တိုင်းငယ်မှာလုပ်ရဖို့အတွက်ဘယ်လိုလုပ်ငန်းတွေကခေါ်ထားပါတယ်ဘာညာပေါ့အဲ့လိုမျိုးလုပ်တဲ့အခါကျတော့တချို့တွေကအဲ့ဒီ facebook ရဲ့အောက်မှာ comment တွေဝင်ပေးထားတယ်ပေါ့သူကတော့တတိယနှစ်ကျောင်းသူပဲရှိသေးတယ်ဒါပေမဲ့အချိန်ပိုင်းလုပ်လေလူကျင်ပါတယ်ရှင်ဆိုများသောအဖြစ်ကျောင်းသူကျောင်းသားတွေအချိန်ပိုင်းလုပ်ချင်တာများကြတယ်အဲ့တော့အမားတို့ရဲ့ website မှာလည်းအချိန်ပိုင်းလုပ်ခေါ်ထားလေတော့ရှိတယ်ဒါပေမဲ့ညီမရာခိုင်နှုန်းအဖြစ်တော့တော်တော်နည်းသေးတယ်အချိန်ပိုင်းလုပ်ကိုခေါ်တဲ့လုပ်ငန်းရှင်တွေကတော်တော်နည်းသေးတဲ့အကြောင်းလိုချင်တဲ့လူကများနေတယ်ရတာနဲ့ဝယ်လိုတာနဲ့ရောင်းလိုတာတော့တိတ်တော့မမြသေးဘူးပေါ့အမေရိကန်လိုနိုင်ငံမျိုးမှာဆိုရင်တက္ကသိုလ်ကျောင်းသားတယောက်ဟာတစ်လကို나이ပေါင်း34နာရီအလုပ်လုပ်ခွင့်ရပါတယ်ကျောင်းသားတွေဟာကျောင်းတွင်းကအားကစားရုံတွေ၊ကန်တင်းတွေမှာအလုပ်လုပ်ကြသလိုစားတောက်ဆိုင်တွေ၊ဈေးဝယ်စင်တာတွေမှာလည်းအလုပ်လုပ်ကြပါတယ်အချိန်ပိုင်းအလုပ်အတွက်တစ်နာရီလောက်အားကဟာအနည်းဆုံး9ဒေါ်လာကနေအများဆုံး14ဒေါ်လာလောက်ရရှိတဲ့အတွက်မြန်မာငွေနဲ့တွက်မှာဆိုရင်တစ်နာရီလောက်အားက7000ကနေ18000လောက်အထိရရှိတာဖြစ်ပါတယ်။ကျောင်းသားတွေနဲ့တစ်ဖက်တန်းတွေနဲ့လှုပ်ရှင်တယ်ကိုကလည်းအဲ့လိုပုံစံမျိုးလုပ်တာသဘောကျတဲ့အတွက်ကျောင်းသားတော်တော်များများလည်းသဘောကျပါအချိန်ပိုင်းတော့လှုပ်ရှင်တယ်ဒါပေမဲ့ကျွန်တော်တို့ကျောင်းပေါ့နေပြည်တော်ကမဟုတ်ဘူးပေါ့ကျွန်တော်တို့ကျောင်းတက်နေရတော့အဲ့မှနေလဲဆိုရင်တော့အချိန်ပိုင်းတော့မေဂျာလိုက်အများစုတွေကမှ ID လို့ပါလို့ကတော့အချိန်ပိုင်းလို့ပေါ်တယ်ပေါ့ဗျာကျွန်တော်တို့ကကျွန်တော်တို့လက်တည်င်းပို့ရတယ်ပေါ့ဥပမာတန်တီတော့လို့ပါလို့ကလည်းကျောင်းမှာလာခေါ်တာမျိုးရှိတယ်ဒါပေမဲ့အရင်ပွင့်နေမြင်တာမျိုးတော့မရှိဘူးဒါတော့လာခေါ်တယ်ပေါ့ကျွန်တော်မေဂျာဆိုဆေးပဲပေါ့ဆေးပဲနေနေကတော့တေချာမသိရပါဘူးဗျာကျောင်းမှာပွင့်နေမြင်တာမျိုးမရှိတော့လည်းအဲ့ဒါတော့မသိရဘူးလောရမယ်ဆိုရင်တော့လုပ်ရှင်ပါလေဘယ်လိုအလုပ်မျိုးမဆိုရင်ပေါ့ပညာသင်ကြားရေးအလုပ်လုပ်ချင်သူတွေအနေနဲ့အချိန်ပိုင်းအလုပ်တွေကိုလိုအပ်ပေမဲ့လက်ရှိအလုပ်သမားအလုပ်အကိုင်နဲ့လူမှုဖူလုံရေးဝန်ကြီးဌာနကသတ်မှတ်ထားတဲ့အနည်းဆုံးအခကျင်းငွေနှုန်းထားကိုသာအလုပ်ရှင်တွေဘက်ကပေးချေမယ်ဆိုရင်အလုပ်သမားတွေဘက်ကလုတ်ကင်နိုင်တဲ့အခြေအနေမရှိပါဘူးအလုပ်သမားအလုပ်အကိုင်နဲ့လူမှုဖူလုံရေးဝန်ကြီးဌာနကအနည်းဆုံးလုတ်ခလာစာကိုတစ်နှစ်3600ကျပ်သတ်မှတ်ထားတာကြောင့်အနည်းဆုံးတစ်နာရီလုတ်အားကဟာ450ကျပ်သာရှိတာဖြစ်ပါတယ်ตุนเนเจเจတော့လောလောဆယ်တော့တိတ်ပြီးမရှိသေးပါဘူးခင်ဗျမြန်မာနိုင်ငံမှာပေါ့เนาะနည်းနည်းပပပဲရှိပါသေးတယ်အခုဆိုရင်အချိန်ပိုင်းလုံးနေနဲ့ကျွန်တော်သိရတဲ့လောက်ကတော့ဂျွန်နိုတို့ဘာတို့ကတော့ခေါ်ပါတယ်ခင်ဗျညနေပိုင်းပဲသူကလှုပ်ချင်လားမနက်ပိုင်းလှုပ်ချင်လားအဲ့လိုပုံစံမျိုးတွေခေါ်ပါတယ်ခင်ဗျကျွန်တော်တို့အားတဲ့အချိန်မှာတပတ်ကိုသူကအနည်းဆုံးပေါ့เนาะ၄ရက်ပေးအချိန်ပေးနိုင်ရင်လှုပ်လို့ရတယ်ဒါမှမဟုတ်အနည်းဆုံး၃ရက်ပေါ့เนาะအဲ့လိုပုံစံမျိုးတွေခေါ်တာတော့တွေ့ရပါတယ်ခင်ဗျအချိန်ပိုင်းလုံးတွေကပေးတဲ့နှုန်းကတစ်နာရီကိုအနည်းဆုံးပေါ့เนาะ2,000-2,500 လောက်အဲ့လောက်ဆိုရင်တော့လှုပ်ကြမယ်လို့ထင်ပါတယ်ခင်ဗျတစ်နေ့ကိုအနည်းဆုံးပေါ့เนาะဟို1,000 လောက်ရမယ်ဆိုရင်တော့အသင်ပြပါတယ်ခင်ဗျဟုတ်မြန်မာနိုင်ငံမှာအချိန်ပိုင်းအလုပ်ရှားပါတဲ့အတွက်အလှပြင်ပစ္စည်းနဲ့စီးရောင်းချတဲ့ပြပကုမ္ပဏီတော်တော်များများက network marketing ပုံစံနဲ့ပြည်တွင်းကိုဝင်ရောက်လာပြီးအချိန်ပိုင်းအလုပ်လုပ်လို့တဲ့ကျောင်းသူကျောင်းသားတွေနဲ့အင်ရှင်မတွေကိုဥတီဆွဲဆောင်လာတာတွေများလာနေပါတယ် network marketing ကိုလောက်ကင်သူတွေဟာကိုယ်ရေးချဲ့တဲ့ကုမ္ပဏီမှာအသင်းဝင်ဖြစ်လျှောက်ထားရပါတယ်
กอมนีอตินวินจีกาปုံซันอမျိုးမျိုးရှိပြီးအဓိကကတော့အသင်းဝင်ဖြစ်လျှောက်သူတွေဟာကုမ္ပဏီကထုတ်လုပ်တဲ့ပစ္စည်းကိုဥစွာဝယ်ယူရတာဖြစ်ပါတယ်တချို့ကုမ္ပဏီတွေဆိုရင်အသင်းဝင်ကြီးအဖြစ်ကုမ္ပဏီကထုတ်လုပ်တဲ့အ ਨੇ ဆုံး70သိန်းတန်ပစ္စည်းတစ်မျိုးမျိုးကိုဝယ်ယူရပြီးကိုယ့်လိုအသင်းဝင်အ ਨੇ ဆုံး2ဦးကိုထပ်မံရှာဖွေနိုင်မှသာကုမ္ပဏီကပေးတဲ့လစာကိုစတင်ရရှိတာဖြစ်ပါတယ်နောက်ကမားကတ်တင်းနေနဲ့လည်းညီမလှုပ်ထားတာပေါ့နော်အဲ့ဒီဟာလေးတွေကကြာတော့လဲဟိုဟာပေါ့နော်အခုနောက်ပိုင်းကြာတဲ့ခါကျရင်တော့ဒီចောင်းပီးခါစားလေးတွေဒီကုမ္ပဏီမှာအလုပ်လုပ်နေတဲ့တချို့ယုံလုပ်နေတဲ့တစ်ဖက်တစ်လမ်းဝင်ငွေလိုချင်တဲ့လူတွေကြာဒီ network အပိုင်းနဲ့ပေါ့နော်လာပြီးတော့ပူပေါင်းဆောင်ရွက်ကြတာပေါ့နော်တချို့က network တွေဆိုတာနဲ့တချို့ကလိန်ကြတယ်ညာကြတယ်ဆိုတာအပိုင်းနေလည်းရှိတယ်လို့မျိုးဟိုဒီဇိုင်းမှန်မှန်နဲ့ကိုမှန်မှန်ကန်ကန်လုပ်နေတဲ့ network တွေလည်းအများကြီးရှိလာတာပေါ့နော်ပြည်တွင်းမှာအလုတ်ကင်ခွင့်လန်းနေပါတာကြောင့်အလုတ်ရှင်တွေကအလုတ်သမားတွေကိုလုပ်ငန်းလိုအပ်ချက်အတိုင်းအလုတ်ချိန်ကြော်လွန်ခေါ်ယူခွင့်ရနေကြတာဟာလည်းအချိန်ပိုင်းအလုတ်တွေပေါ်ပေါက်လာဖို့အတွက်အဟန့်ဒါတွေဖြစ်နေပါတယ်ပြည်တွင်းကုမ္ပဏီတွေအနေနဲ့အချိန်ပိုင်းအလုတ်တွေကိုတွင်းတွင်းကျယ်ကျယ်ဆောင်ရွက်လာနိုင်မယ်ဆိုရင်အလုတ်သမားတွေအတွက်သာမကပဲအလုတ်ရှင်တွေဘက်ကလည်းအလုတ်သမားတွေကိုအားလည်းရခွင့်ရနဲ့အချိန်ပိုကြီးပေးရတဲ့တာဝန်တွေမရှိတာကြောင့်အကျိုးအမြတ်ခွဲဝေပေးရတာတွေညှော်နေတဲ့အားသာချက်တွေရှိလာမှာဖြစ်ပါတယ်အလုတ်ရှင်တဲ့အလုတ်သမားနှစ်ဦးနှစ်ဖက်အဆင်ပြေမဲ့အချိန်ပိုင်းအလုတ်တွေဖွံ့ဖြိုးလာဖို့အတွက်အစိုးရဘက်ကအလုတ်ရှင်တွေကိုပညာပေးဖို့လိုတယ်လို့အလုတ်သမားရေးကျွမ်းကျင်သူတွေကသုံးသပ်ကြပါတယ်ရှင်